အားလုံးပဲမင်္ဂလာပါရှင်ကိုရင်ဟောက်ချန်နယ်ရဲ့ကျမကြီးကဏ္ဍကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီကနေ့မှာတော့ကျမတို့ချန်နယ်ကနေဒေါက်တာစိန်မိုးဆက်ရဲ့ညအိတ်စင်ဟောက်ခြင်းနဲ့အသက်ရှူရခြင်းအကြောင်းပြန်ဆက်ပေးသွားမှာဖြစ်ပါတယ်လူတရာမှာ25ရာခိုင်နှုန်းကအိတ်ဆက်ချိန်မှာဟောက်လိရှိကြပါတယ်အထူးသဖြင့်အဝလွန်သူတွေနဲ့အမျိုးသားတွေမှာပိုပြီးအဖြစ်များပါတယ်အသက်ကြီးလာလေပိုဟောက်နိုင်ခြင်းများလေလည်းဖြစ်ပါတယ်တကယ်တော့ဟောက်တယ်ဆိုတာနှာခေါင်းနဲ့ပတ်ဆက်ရဲ့အနောက်အသက်ရှူလမ်းကြောင်းတနေရာရာမှာပိတ်နေလို့ဖြစ်ပြီးပေါပေါဆဆမယူဆတတ်မအောင်ရှာနဲ့လေကြောင်းရဲ့တနေရာရာကကြွက်သားတွေပျော့တွဲနေတဲ့အခါပတ်ဆက်နဲ့လေကြောင်းမှာရှိတဲ့ကြွက်သားမှာတီရှူးထုတွေများနေတဲ့အခါလေပင်မှာစီပိုတွေများနေတဲ့အခါနှာခေါင်းရောင်ရမ်းတာဒါမှမဟုတ်နှာခေါင်းထဲမှာအပူချိန်တစ်ခုခုရှိနေတာနှာခေါင်းအကန့်ဆောင်းနေတာမျိုးကြောင့်လည်းဟောက်တာဖြစ်နိုင်ပါတယ်။ကလေးတွေမှာဟောက်တယ်ဆိုရင်တော့အာသီးရောင်တာဒါမှမဟုတ်နှာခေါင်းအနောက်ကပြင်ရဲ့တီရှူးရောင်ရမ်းတာကြောင့်ဖြစ်ဖို့များပါတယ်။ဟောက်တာဟာဖြစ်လေဖြစ်တာရှိတယ်ဆိုပြီးပေါပေါဆဆသဘောမချတဲ့အကြောင်းရင်းတွေအများကြီးရှိပါတယ်။တကယ်တော့ဟောက်တာဟာအသက်ရှူရတာနဲ့တွဲတက်ပြီး OSA လို့ခေါ်တဲ့ယောဂကြီးရဲ့လက္ခဏာတစ်ခုဖြစ်နေနိုင်ပါတယ်။ဒီယောဂါကြောင့်လူမှုရေးမှာလည်းပြဿနာတွေအများကြီးကြုံနေတယ်လို့ခန္ဓာကိုယ်ကျန်းမာရေးကိုလည်းတင်ကျင်ထားတာတက်ပေါ်ပြီးဆိုးဆိုးရွားရွားထိခိုက်စေနိုင်ပါတယ်။သွေးတို့စီးချိုနဲ့နှလုံးယောဂါအပါအဝင်နာတာရှည်ယောဂါတွေကိုဖြစ်စေနိုင်တယ်လို့အာယုံစူးစိုက်မှုကြဆင်းတာနေ့လယ်မှာအယံငိုက်မိတာကြောင့်လုပ်ငန်းခွင်ထိခိုက်နိုင်တာလူရဲ့ personality လို့ခေါ်တဲ့ကိုယ်ရည်ကိုယ်သွေးပြောင်းလဲကြဆင်းသွားတာလိင်ကိစ္စဆွမ်းဆောင်ရည်ညော့နေကြဆင်းတာစိတ်မပါတာမှတ်ညံထိခိုက်တာတွေနဲ့ပါဆက်ဆက်နေတာပါဟုတ်ရင်ပါလို့တင်တယ်လေ slip study လို့ခေါ်တဲ့အိတ်ဆက်ချင်းကိုအသေးစိတ်လေ့လာမှုလုပ်တင်ပါတယ်ဒီလေ့လာမှုကိုအိတ်ဆက်ချင်းကျွမ်းကျင်သူတယောက်ကစောင့်ကြည့်လေ့လာရတာဖြစ်ပြီးညအိတ်ဆင်မှာဆက်တက်ပြီးတညတာအိတ်ရတာဖြစ်ပါတယ်ဒီ slip study ကနေတစ်ဆင့်နှလုံးအတွက် ECG အုံနောက်ရဲ့ EEG အိတ်နယ်စင်သွေးထဲမှာအောက်ဆီဂျင်ပမာဏဘလောက်ရှိတယ်အိတ်နယ်စင်အသက်ရှူဘလောက်အတိုင်းနာအထိရက်သွားတယ်ရှင်ဘက်နဲ့ဝမ်ပိုက်ကြွက်သားတွေရဲ့လှုပ်ရှားမှုကိုပါသိနိုင်ပါတယ်မြန်မာနိုင်ငံမှာဆိုရင်slip study ကိုအချို့သောအစိုးရဆေးရုံတွေနဲ့ပုဂ္ဂလိကဆေးရုံတွေမှာလုပ်နိုင်ပါတယ်။နားနှာခေါင်းလည်ကြောင်းဆရာဝန်နဲ့လည်းပြသတိုင်ပင်သင့်ပါတယ်။သင်ကိုယ်ဆရာဝန်ကမန်ပြောင်းအသေးစားလေးနဲ့ပတ်ဆက်နှာခေါင်းနဲ့နှာခေါင်းအနောက်လည်ကြောင်းနေရာတွေမှာပိတ်ဆို့မှုရှိမရှိစစ်ဆေးပေးမှာဖြစ်ပြီးသင်နဲ့သင့်တော်တဲ့ကုသမှုကိုလမ်းညွန်ပေးမှာဖြစ်ပါတယ်။သင်မှာဟောက်တက်တဲ့အကျင့်ရှိပြီဆိုရင်တော့ဘေးဆောင်အိတ်ပါပလက်အိတ်တာကိုရှောင်ကျင်ပါအရက်ပီယာနဲ့အိတ်ဆေးစိတ်ညင်ဆေးတွေသုံးစွဲမှုကနေရှောင်ကျင်ပါအစားတွေအပြည့်ဝစားပြီးတန်းအိတ်လိုက်တာမျိုးကိုလည်းရှောင်ကျင်ပါအိတ်ချိန်မှန်ပါစေလမ်းလျှောက်တာပြေးတာကျိုးကုန်တာစသဖြင့်လေးချင်ခန်းတစ်မျိုးမျိုးလှုပ်ပေးတတ်ပါတယ်အိတ်ရကောင်းရင်ကိုမြှင့်ချပါအခုပြောပြခဲ့တဲ့လှုပ်ဆောင်မှုတွေနဲ့မှမတက်တာဘူးဆိုရင်တော့နားနှာခေါင်းလည်ကြောင်းဆရာဝန်တဦးဦးနဲ့တိုင်ပင်ပြီးကုသတတ်ပါတယ်ကုသမှုတွေမှာ CPAP လို့ခေါ်တဲ့ဆက်တက်ပြီးအိတ်စီတာ Radio Frequency လို့ခေါ်တဲ့နည်းကိုသုံးပြီးပျော့တွင်းနေတဲ့ tissue တွေကိုတင်းရင်းအောင်လှုပ်တာကြီးနေတဲ့အာသီးကိုဖြတ်ထုတ်တာနှာခေါင်းအကန့်ကောက်နေတာမျိုးကိုကုသပေးတာအာခေါင်ပြော့နဲ့ရှားအပါဝင်လေကြောင်းမှာရှိတဲ့ပျော့တွင်းနေတဲ့ဒါမှမဟုတ်ပိတ်နေတဲ့တီရှူးတွေကိုခွဲစိတ်ဖယ်ရှားပေးတာမျိုးအထိပါဝင်ပါလိမ့်မယ်။ဟုတ်ကဲ့ပါရှင်။အခုပြောပြခဲ့တာတွေကတော့ညအိတ်စင်ဟောက်ခြင်းနဲ့အသက်ရှူရခြင်းအကြောင်းပဲဖြစ်ပါတယ်။အားလုံးပဲကျန်းမာရေးဗဟုသုတရလိမ့်မယ်လို့မျှော်လင့်ပါတယ်။ကြည့်ရှုအားပေးခဲ့ကြတဲ့ပရိသတ်တယောက်ချင်းစီတိုင်းကိုအထူးပဲကျေးဇူးတင်ရှိပါတယ်။ပရိသတ်တွေအားလုံးပဲကျန်းမာခြင်းဒုက္ခနဲ့ပြည့်စုံနိုင်ကြပါစေရှင်။